ဒီနေ့ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အဆွေတော်ဖိလူသင်သိပြီးတော့အကြောင်းတို့သည်ဧကန်စင်စစ်ဖြစ်ကြောင်းသိမှတ်ရန်ကျွန်ုပ်သည်တေချာစွာရှာဖွေလေ့လာပြီးစာရေးအကြောင်းကြားလိုက်ပါသည်။ Yoma Igri, Sobwa He Yodi, Yuda Bigo, Oso Jay Night, Hayat Gandhi, Nazaremio Dinidu, Marihu Kodo, Abuganya Tandu, Gongin Tamami, Kabi Lago, Se Luke E. Maji, Maso Yeni. Then the Payad Guru Pinku Sang Yue, Tayo Jago Pami Lemi, Totago, Yeshu Mi Biba. Pinai Mabushi, Demaha Piba. Totadi, Jimia Dupi, Payad King Tadahu called Kayalemi, to Inangandi, a Saint Taura Dilemi. Mari di, a Tajima Govin Shidu, a Ma Elizabeth Tando, a Le Tayo Kebadi. Elizabeth! Mari! Nimali Mari! Nimaha looming la shibi. By ten she had Kalehale loom yet day. Nimaya no set than Gujaro. A map by tega yendele. What you look on la eh? Tomasa happy ago chimo and pee. Tomawini hale a lunchen lunch and shibarishi. Now my ludo ha tomago ming la shi do look what I like me. Yoma Akivian, all go to a main normal. I love the gong see twin. Mimi do, way pay up your dog. Yo, you are Tidido, then Taja V. We see me out with me. Yota D, the knee marine at two. Yuda be belly nudo, quality. တဲကိုရနေရာမရှိတော့ကြောင့်နွားတင်းကုန်း၌နှိမ့်ကြစွာတဲကိုရ၏ညခါ၌တိုးရိမ်းများသည်တိုးများကိုထိန်းနေစဉ်ထာဝရဘုရား၏ကောင်းကင်တမန်သည်ဘုံတော်ရောင်ကြီးထွန်းတောက်ခြင်းနှင့်ပေါ်လာပြီး ดูไดตั่วเกตินရှင်คริสต์တော်ดีเบลลี่မြို့တွင်มวยพွားခဲ့ပြီโตเรนโดดีนွားสะกွဲ၌ရှိသောသူငယ်ကိုဖူးမြော်၍เกตินရှင်เยชูมวยพွားခြင်းကိုမြို့ရွာအနှံ့ပြောကြ၏ ဒီပြားလီရသောနေ့တွင်မိဘတို့သည်သူငယ်ကိုယေရုရှလင်မြို့သို့ဆောင်သွားပြီးယေရှုအမည်ဖြင့်မဲ့ကထုံးစံရှိသည့်အတိုင်းသာရဖျားအားဆက်ကပ်ကြ၏။သာဟုကိုသာရဖျားအားဆက်ကပ်ရမည်ဟုသောမောရှေ၏ပညတ်တော်အတိုင်းဆက်ကပ်ပြီးနောက်မိဘတို့သည်ယေရုရှလင်မြို့မှပြန်ခဲ့၏။ယေရှုသည်တစ္ဆနနှစ်ရှိသောမိဘတို့နှင့်အတူပတ်သက်ခါပွဲသို့သွားလေ၏။ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟု ထင်းတော်လဲအဖော်တို့၌ရှာမတွေ့ခဲ့ကြ။ယေရုရှလင်မြို့သို့ပြန်ရှာကြရာသုံးရက်ကြာမှဗိမာန်တော်ရှိဆရာများလည်၌ထိုင်နေသည်ကိုတွေ့ကြ၏။ဒီကလေးဟာဘသူရဲ့ကလေးလဲ။သူဟာနာဇရက်ကပါ။ကျွန်တို့တို့ကလေးပါ။သူ့ကိုဘွေမျိုးပါနဲ့။သူစကားကိုကြားရသူတိုင်းအံ့ဩကြ၏။ ပါကြောင့်မမေတော့မသိပဲနေခဲ့လေ။တာဟုရှာမတွေ့တော့မမေတော့စိတ်ပူလိုက်တာ။ဘာလို့စိတ်ပူနေကြလဲ။ဘုရားခင်ရဲ့အိမ်တော်မှာတားရှိနေတာပဲ။ဘုရားရှိလူရှိ၌မျက်နာပွင့်လင်းကာပညာတိုးပွားရွေ့နာဇရက်မြို့၌ကြီးပင်းလာခဲ့၏။ Thank you.
ပေရိဘရင်နန်းစံ35နှစ်တွင်ပုံနိပိလသည်မြို့တော်ဝင်ဖြစ်၍ဟေရုတ်သည်စော်ဘွားဖြစ်ပြီးအန်နာနှင့်ကာယဖားတို့သည်ယေပရောဟိတ်ဖြစ်၏ယောဟန်သည်ဖျားသခင်၏ဗျာဒိတ်တော်ကိုခံရ၍ယော်ဒန်မြစ်အနှံ့လှဲ့လေ၍အပြစ်မှလွတ်ရန်နောင်တရရှိရမည်ဟုတရားဟောလေ၏အပြစ်မှနောင်တရပြီးနှစ်ချင်းခံ၏ယောသခင်ဟာမင်းတို့အပြစ်ကိုလွတ်မယ်ကျမ်းစာ၌ပရောဖက်ဟေရှာယပြောခဲ့သည်မှာတော၌ဟစ်အော်သောသူ၏အသံမှာထာဝရဖျားကြွလာမိလမ်းတော်ကိုပြင်ကြပါကျမ်းတန်းတဲ့လမ်းများကိုပြင်ဆင်ကြပါတောင်ကြီးတောင်ငယ်တို့ကိုဖြိုပြီးဂျိုင်ဝုံးများကိုဖို့ကလမ်းတော်ကိုဖြောက်စီရမယ်ကောက်တဲ့လမ်းများကိုဖြောက်တန်းစီရမယ်ကျန်းတန်းတဲ့လမ်းများကိုချောမွေ့စီရမယ်လူအပေါင်းတို့ဟာဒီအားသခင်ရဲ့ကဲတင်ချင်းတရားကိုသိရမယ်ဒီမှာသင်ဟာခရစ်တော်လားငါဟာရေ၌နစ်ချင်းပေးတယ်ငါထက်သာ၍မြင့်မြတ်တဲ့သူဟာကြွလာအောင်မယ်သူ့ရဲ့ဖနှတ်ကျိုးကိုဖြေဖို့တောင်ငါဟာမထိုက်တန်ဘူးထိုသူဟာတန်ရှင်သောဝိညာဉ်တော်နှင့်၎င်းမိနှင့်၎င်းနစ်ချင်းပေးမယ်ထိုသူဟာစပခွန်ကိုခွာ၍ဆံကိုသိမ့်တဲ့ကဲ့သို့တင်တို့အားပြုလေရှင်တော်ဝိညာဉ်တော်သည်ဂျိုးငဲ့ကဲ့သို့ကိုတော်ပေါ်သို့ဆင်းသက်တော်မူ၏။ကောင်းငယ်မှအတန်တော်ကဤသူသည်ငါနှစ်သက်မြတ်လို့ရာငါဤချစ်သားပေသည်ယေရှုသည်ကြီးပြင်းရာနာဇရဲမြို့သို့ကြွတော်မူ၏你講了的咪好感謝明格拉巴水明格拉巴霞這個可能要登會聚乃嗎啦要吧咧都沒抓得烏好啦要吧喔ကြပ်ပြီးပြောပါဦးပြောပါဦးတခင်ကိုတော့ပြောပါဦးလူနှစ်ယောက်ဟာဖျားရှိခိုးเจ้ามาสุตองจ่าတယ်တယောက်ကဘာသာရေးကောင်းဆောင်တယောက်ကအခွန်ခံဖြစ်တယ်ဘာသာရေးကောင်းဆောင်ကထပြီးสุตองတဲ့အခါမှာကျွန်တော်ဟာလောဘလည်းမကြည်ဘူးအလွန်ရိုးသားပါတယ်သူမရလဲမပြစ်ပါဘူးဘိုးခွန်ကံလို့မဟုတ်လို့ကျေးဇူးတင်ပါတယ်လို့ဆုတောင်းတယ်တပတ်မှာအစာနှစ်ရက်ရှောင်းတယ်ဆယ်ဖို့တစ်ဖို့ကိုလည်းလှူပါတယ်လို့ပြောတယ်ဒါပေမဲ့ဟိုးအဝေးမှာရပ်နေတဲ့ခွန်ကံဟာသူ့ကောင်းတောင်မှမဖော်ရရှာဘူးအလွန်နှိတ်ချကျိုးနေစွာနဲ့ကိုတော့ကျွန်တော်ကိုခွန့်လွတ်ပါလို့ပြောတယ်ငါပြောမယ်အခွန်ကံဟာအပြစ်ပြေလျက်အိမ်ပြန်ရပြီဘာသာရေးကောင်းဆောင်ကအပြစ်မပြေဘူးကြည်မြဲလူရဲသူဟာနှိတ်ချခံရမယ်နှိတ်ချတော့သူဟာချီးမြောက်ခံရမယ်ဒီနေ့ရာကိုရှေ့ပြီးပိုက်ကွန်ကိုချပါထပ်ဖမ်းပါအောင်ငါအများကြီးရမယ်ဟာဆရာကျွန်တော်တို့တညအလုံးစူးစမ်းပြီးတကောင်းမှမရဘူးဒါပေမဲ့ဆရာခိုင်းရင်တော့ပိုက်ကွန်ချကြည့်ပါမယ်ရောက်ကောရောက်
ဟာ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 ဟ
老老弟，老老弟，谁都。这哪个没帮来吧不？ จนเราหาเปลี่ยนมาเลยมาสู้ยังไงเนี่ยลูกมีอะไรต้องการพิเศษไหมฮู้มาฮู้มาจีซันเยสูลานีบีเยสูเยสูจนเราต้องมีเลยเตะกันนี่เพี้ยนเลยเตะกันตั้งนานวะเหนื่อยเหนื่อยแต่ส่งยาเราไหมเตะยาเราไหม ผมก็จะเนี่ยตัวมันเตะบาบูไอ้นี่จ้าบ้าตมีท่าหล่อฮัลโหล ซาเซียจุไลปาที่เจ้ากูไปดูกูมันเปลี่ยนเนี่ยเยสูดีตามบอดูจ้าวีแต่เนี่ยลงสุดตามดอมุยโมเลนโตคาลูเซเนียกูตามันดอพี่เวชเชอร์มุยชิมอหูคอดอเปดิว นี่เป็นตัวอันเดร ยาโก้โยฮันฮิเลบุบาโตเลเมมาเต้ Thomas Alpeita Yako Selo Kodo Shimo Yako Inyi Yuda Yeshugo Tisame Anando Yuda Shikayo เดือดดูดีน้ำมันเลี้ยนเดือดดูดีโม่จุ้ยเดือดดูดีเต็นท์โอ้เมิงลาสิจ่าเดียเฮียเสียนนั่งงานดอกวินจ่ายไหมอาเจ้ามองบีเกย์เจนพิจิตรเจนโชคชะเจนขานเลยค่ะเต็นท์โอ้เมิงลาสิจ่าเดียไม่สวยดูเอริเชียมาเสียมาเปียเป๋วว่าไม่เอาจ่าบ่ก้องเงินบ่มาเต็นท์โอ้จู่ฮะจีลาบ่าเดีย
တင်းတို့ရှိကပြောဖက်တူကိုလည်းဒီလိုပဲညှင်းဆက်ခဲ့ကြတယ်ငါပြောမယ်နားထောင်ကြရန်သူကိုချစ်ပါမုန်းသောသူကိုကျေးဇူးပြုပါကျိန်ဆဲနှောက်ရသောသူကိုမေတ္တာပို့ဆုတောင်းပေးပါတင်တို့ရဲ့ပါတစ်ဖက်ကိုရိုက်ခဲ့ရင်ကြံတစ်ဖက်ကိုလှည့်ပေးအောင်အင်ဂျီတောင်းသူကိုဝယုံကိုပါပေးလိုက်ပါတောင်းတဲ့သူတွေကိုပေးကြပါပေးပြီးတဲ့ပစ္စည်းကိုပြန်မတောင်းကြပါနဲ့မိမိကိုယ်ကိုပြုစေခြင်းတို့သူတပားကိုပြုပါတင်းတို့ကိုချစ်ကြတဲ့သူတွေကိုပဲပြန်ချစ်ပြီးကျေးဇူးပြုရင်ဘာများအကျိုးကျေးဇူးရှိကြမလဲသိုးသွားတဲ့သူတွေကိုလည်းသူတို့ကိုချစ်ရင်သူတို့ကိုကျေးဇူးပြုကြရင်ကျေးဇူးတုတ်ပြန်တတ်ကြတာပဲဘာလို့တူနာတော်လဲဒီမိမနဲ့ဘာလို့စကားပြောလဲ ဟမ်ယွန်စီအိုင်ကဲရန်သူကိုချစ်ပါကျေးဇူးပြုပါအတိုးမြူပဲချင်းကားကြပါဒီလိုမြေတားထားပြီးကျေးဇူးပြုရင်ဖះရရဲ့သားသမီးတွေဖြစ်မယ်ဖះသခင်ဟာကြောသားရင်သားမခွဲခြားတယ်လို့တင်းတို့ဟာလဲအဲ့ဒီတိုင်းပဲမေတ္တာထားကြပါစပြပါအောင်သူများရဲ့အပြစ်ကိုသိခံပြီးခွင့်လွတ်ရင်သင်တို့အပြစ်တွေလည်းခွင့်လွတ်ခြင်းယေရှုကိုခံရမယ်တရားတော်ကိုဆက်ဟောပါအောင်ရှင်ငါလည်းသူ့ကိုတိတ်သိခြင်းတယ်သူ့ကိုကယ်တင်ရှင်လို့မေတ္တလာယေရှုအားညစာစားရန်ဘာသာရေးခေါင်းဆောင်တဦးကခေါ်ဖိတ်၍သူ၏အိမ်သို့ကြွတော်မူ၏လေးသွားကြဘွေးသွားအကြဘူးလားသွားဒီနားမှာဆူဆူညံ့ညံ့မလောက်ကြနဲ့တူတူဘာလာလောက်တာလဲအမသိဘူးဒီမိဘဘာလာလောက်တာလဲဒီလူဟာကက်တင်ရှင်မှန်ခဲ့ရင်ဒီမိမအကြောင်းကိုသိရမယ်ကျင်မကောင်းတဲ့မိမမှန်သိရမယ်ငါသိတယ်ရှိမို့ငါပြောပြမယ်ဥပမာလူနှစ်ယောက်ဟာအကျေးယူထားကြတယ်တယောက်ကကျွေး900နောက်တယောက်ကကျွေး90ရှိတယ်နှစ်ယောက်လုံးကျွေးပြန်မပေးနိုင်လို့ပြန်ပေးစရာမလိုတော့ဘူးလို့ကျွေးရှင်ကပြောရဲ့ဘယ်သူကကျွေးရှင်ကိုပိုချစ်မလဲကျွေးပုံများသူကပုံပြီးချက်မှာပေါ့သင်မှန်တယ်ဒီမိမကိုကြည့်ပါသင်အိမ်ငါရောက်တော့ခြေဆေးဖို့ရေကိုတောင်သင်မပေးဘူးဒီမိမဟာမျက်ရည်နဲ့ငါခြေကိုဆေးပြီးသူ့စပယ်နဲ့သုတ်ပေးတယ်သင်ဟာငါကိုမကြိုးစို့ဘူးသူမကငါရဲ့ခြေကိုမပြတ်နှမ်းပေးနေတယ်သင်ဟာငါကောင်းကိုလိမ့်ဖို့စီမပေးဘူးသူမကငါခြေတော့ကိုစီမွေးလိမ့်ပေးနေတယ်သူမဟာများစွာသောအပြစ်ကလွတ်လို့ငါ့ကိုအလွန်ချစ်တယ်အပြစ်အနှဲငယ်လို့သူဟာအနှဲငယ်သာချစ်တတ်တယ်သင်အပြစ်ကိုငါလွတ်ပြီယုံကြည်၍ငြိမ်ဝတ်စွာသွားပြီတော့
ਤਖੇ ਤਖੇ ਯੋ ਅੰਗਾ ਤਖੇ ਨੂੰ ਮੇ ਖਾਈ ਲਾਈ ਦੇ ਕੋਰੋ ਆ ਲੂਜ਼ਾਰੀ ਨੂੰ ਖੰਬੀ ਜਵਾ ਲਾ ਦੇ ਕੈ ਟੈਂਸ਼ਨ ਹੌ ਲਾ ਦੇ ਤੈਨੂੰ ਟ ွေ့ ਕੇ ਯਾ ਦਮਿਆ ਕੋ ਯੋਹਾਨ ਕੋ ਪਿਓ ਪਿਆ ਬਾ ਮੈਸੀ ਕੰਨ ਤੂ ਮਿਨ ਬੀ ਛੇ ਮਤਨ ਤੂ ਸ਼ੌਕ ਬੀ ਨਾ ਚੌ ਸੇ ਮਪੈ ਤੂ ਹਾ ਮਿੰਗਲਾ ਸ਼ੀ ਦੇ ਕੋਮੋ ਟੈ ਮੀ ਆ ਲਾ ਹਾ ਯੇਸ਼ੂ ਕੋ ਮੀ ਆ ਬੀ ਮਿਊਜੇ ਤੂ ਹਾ ਮਿਊਜੇ ਜੇ ਦੇ ਅਖਾ ਤਚੋ ਅਸੇ ਟੂ ਹਾ ਲੰਮਾ ਜਾ ਬੀ ਹੈ ਸਾ ਖਾਨ ਆ ਦੇ ਤਚੋ ਗਾ ਚੌਕ ਪੋ ਜਾ ਲੂ ਨੌ ਸੋਂ ਨੋ ਪੈਸੀ ਤਵਾ ਜਾ ਦੇ ਸੂਬਿਨ ਜਾ ਜਾ ਦੇ ਅਸੇ ਟੂ ਗਾ ਰੋ ਅਪਿੰ ਜੀ ਬੀ ਮੈ ਅਤੀ ਮਤੀ ਬੂ ਕਾਮੋ ਨੇ ਮੀ ਬੋ ਮਾ ਜਾ ਦੇ ਮਿਊਜੇ ਟੂ ਗਾ ਰੋ ਅਪਿੰ ਪੌਕ ਬੀ ਕਾਂ ਜ਼ਵਾ ਜੀ ਠਵਾ ਜਾ ਦੇ ਅਸਾ ਯਾ ਬਾਉ ਮਿਆ ਜ਼ਵਾ ਟੂ ਪਵਾ ਜਾ ਦੇ ਤਖੇ ਬਾ ਜਾਂ ਲੂ ਰੇ ਕੋ ਉਪਮਾ ਰੇ ਤੋਂ ਬੀ ਪਿਓ ਨੇ ਯਾ ਰਾ ਲੇ ਫਿਆ ਸ਼ੀ ਯੇ ਨਾਈਗਾਂ ਡੋ ਅਚਾਂ ਕੋ ਤੈਨੂ ਤੀ ਕੁਇਨ ਸ਼ੀ ਦੇ ਤਚਾ ਤੂ ਰੇ ਗਾ ਚਾ ਬੀ ਮੈ ਲੇ ਅਧੇਬੇ ਮ ਤੀ ਜਾ ਮੇ ਮੇ ਮੈ ਲੇ ਗੀ ਮ ਸਾਈ ਜਾ ਬੂ ਜੀ ਉਪਮਾ ਹੈ ਅਧੇ ਬੇ ਕਾ ਮਿਊਜੀ ਹਾ ਫਿਆ ਸ਼ੀ ਹੈ ਸਕਾ ਲੈ ਮਾ ਚਾ ਦੇ ਮਿਊਜੀ ਸੂਰਾ ਚਾ ਬੀ ਮੈ ਲੈ ਕੈ ਟਿਨ ਜੀ ਮਿਆ ਬੂ ਮਾ ਨਕ ਕਾ ਫਿਆ ਸ਼ੀ ਹੈ ਸਕਾ ਡੋ ਕੋ ਨੌ ਯੂ ਜਿਨ ਫਿਟ ਦੇ ကျောက်ပေါ်ကြတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားတဲ့အခါဝမ်းမြောက်စွာခံယူပေမဲ့စိတ်ထဲနိုင်မစွဲခဏပဲခံယူတယ်စုံစမ်းခြင်းများနဲ့တွေးတဲ့အခါဖောက်ပြန်တတ်တယ်စုပင်ကြားကြတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားပေမဲ့စိုးရိမ်ခြင်းကာမဂုဏ်စီးစိမ်ခံစားခြင်းကြောင့်အတိမတိသောသူဖြစ်တယ်ကောင်းသောမြေမှာကြားသူကဖြောက်မတ်စင်ကြဲသောစိတ်နှလုံးနဲ့တရားစကားကိုဆွဲမြဲတဲ့အတွက်ကောင်းသောအသီးကိုတီးစေတယ်။ဒီနေ့တည်း၌ယေရှုနှင့်တမန်တော်တို့သည်လေတစည်းဖြင့်ကမ်းတစ်ဖက်သို့ကူးကြလေ၏။လေပေါ်၌ယေရှုသည်ခိတ္တအိတ်တော်မူ၏ဂါလိလဲပြည်တစ်ဖက်ကမ်းဖြစ်သောဂါဒရယပြည်သို့လှေဆိုင်သောအ
Yeshu. Mimia Sodo Pia. Chano Tama Mare. Chanda Biba. Chanda Biba. Joza Miname. Legong. Abengere. Ku. Matuavia Zine. What day? What day? When we be Hey! Yeah, there! Yeah! Yeah! Naso Miyaro di, Luma Tweyue, what day do we enjoy? ตั๋วตั๋วดีกาถั่วตั๋วซ้ําเหมียกูเว้ถั่วตั๋วเว้เว้ตั๋วเหมียตะคินนอกกูจโนไล่ฉิมมาเรจโนไล่บ่ายาสิเอ็งเปลี่ยนบีพะย่าเหย่ก้าวเหมียฉิมกูเปียวบาเยชูเนตะเป้รอโรดีเบเซด้ามาเปลี่ยนลาเคจายี ตรุษาบ่มิ้นโนชาเปียแม่จม้าโรมาชื่อดากะร่อม้องงาลงนี่งาหนกองเมสัจจวะลาโกอุศโซดอมูล้วยลูกตาโรอาซาเสียเมียโกเป้ดอมูดอพะยา ဘာကိုဘယ်သူလို့ထင်ကြလဲတချို့ကကိုရောဟာနှစ်ချင်းစရာယောဟန်တချို့ကြတော့ပရောဖက်အေလိယတချို့ကလည်းပရောဖက်တပါးပါတရားကပြန်ရှင်တယ်လို့ထင်မြင်နေကြတယ်မင်းတို့တွေကဘယ်သူလို့ထင်ကြလဲကိုရောဟာကက်တင်ရှင်ပဲ ဒီအကြောင်းကိုဘယ်သူမှမပြောနဲ့ငါ့ကိုလူတို့ဟာညှင်းဆဲနှိပ်စက်ပြီးအသေးတက်လိမ့်မယ်ဒါပေမဲ့သုံးရက်နေမှာရှင်ပြန်ထမြောက်မယ်ဘယ်သူငါ့နောက်လိုက်မလဲကျွန်တော်လက်ရှိနေတဲ့ခင်ဒါပေမဲ့မိသားစုလူတို့
Tami Pobia, see. Turn don't can be no legit at Duha, Piatkin and Nangandonem at Titanbu. Natan Siga Luduha, Co Logo Nimbeyame. Go guard and go Tambi Nanago Layame. Go at the go Gelo Duha, that show me. Najo at that song shown gay at the go of my yame. Such a walago also be melee at that song shown baga, Bama Jum Shibu. ငါငါ့ရဲ့ဘုံတကိုးကိုဆောင်ပြီးကြွလာတဲ့အခါမှာအဲ့ဒီဒူတွေဟာအဆက်ရလိမ့်မယ်။ရောဟန်လိုပဲ ကျွန်တော်တို့ကိုစွတ်တောင်းနေတင်ပေးပါသခင်ဒီလိုစွတ်တောင်းပါကောင်းငင်ဘုံ၌ရှိတော်မူသောအဖာနာမတော်ကိုယုံသိပါ၏နိုင်ငံတော်ဒီထောင်ပါစေအလိုတော်သည်မြေကြီးပေါ်၌ပြည့်စုံပါစေအသက်မွေးလောက်သောအစာကိုပေးပါသူတပါးအပြစ်ကိုလွတ်တယ်လို့ကျွန်တော်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစေပဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါ Bello Same Soda Maso Yin Janet. Bello Wame Soda Lem Maso Yin eh. A sa te them yet de a wood te gum yet de mahola. Gigandu go jijaba. Dudu ham newsimage. Sabale me ye, Sabaji lem shijabuli. Tabi me piadkin, jido mude. Palo di lodon so yin jadale. ကျွန်တော်ဘာလုပ်ရမလဲပြညတ်တော်တို့ကိုတင်းတို့တီးကြတယ်မဟုတ်လားသူမယားကိုမပြစ်မှန်းနဲ့လူအသက်မသက်နဲ့သူဥစ္စာမခိုးနဲ့မမှန်သောတသက်တွေမခံနဲ့မိဘကိုယူသေးစွာပြုကြပါဒီတရားတွေကိုကလေးဘွားတွေကလိုက်နာခဲ့ပါတယ်တင်းမှာတစ်ခုတော့လူနေသေးတယ်ဥစ္စာများရောင်းပြီးဆင်းရဲသားတို့ကိုပေးပါဒီလိုလုပ်ရင်ကောင်းရင်ဘာသာရမလဲ ပြီးမှငါနောက်လိုက်ပါကျွန်တော်တို့ဟာချမ်းသာတဲ့ဂုဏ်တွေလေချမ်းသာသူတို့ဟာဖျားရှင်နိုင်ငံတော်ကိုဝင်ဖို့ခက်တယ်ကလန်အုပ်ဟာအနှစ်ဖားကိုဝင်ဖို့လွယ်ကူပေမဲ့လေဒီလူတွေအတွက်တော့သိပ်ပြီးခက်ခဲတယ်ဒါဆိုဘယ်လိုနိုင်ပါလဲလူမတက်နိုင်တာတွေကိုဖျားသခင်တက်နိုင်တယ် ကျန်းစာမှာအငယ်ဆုံးဘိန်တုတလုံးပြက်စီးလွယ်တာထက်ကောင်းကင်ထဲမြေကြီးဟာတာရွေ့ပြက်စီးလွယ်တယ်တင်တို့မြင်ရကြားရတဲ့အကြောင်းအရာတို့ကိုပြောဖက်တို့ဟာတွေ့မြင်ခြင်းပေမဲ့အခွင့်ရေးမရကြဘူးကျွန်တော်တို့ဘာလို့ရမလဲကျန်းစာရဲ့အတိတ်ပဲကိုဘယ်လိုနားလည်တယ်လဲထာဝရဘုရားကိုစေနှလုံးအကျွမ်းမဲ့အစွမ်းတသက်ရှိသမျှညာရှိသမျှနဲ့အကျွမ်းမဲ့ချစ်ပါ ကိုနေဆက်တန်သူကိုကိုနေအမြချစ်ပါမင်းမှန်တယ်ပြောတဲ့အတိုင်းသက်ရှင်ပါကိုနေဆက်ဆိုင်သူဟာဘယ်သူလဲရမက်တွေတော်မဖြစ်နိုင်ဘူးစီးစားပြီးငါကောလူတယောက်ဟာယေရုရှလင်မြို့ကယေရီခေါမြို့ကိုအသွားဓမြနဲ့တွေ့တဲ့အခါမှာရိုက်ချင်းပုတ်ချင်းလူယူချင်းကိုခံရတယ်ဘာသာရေးကောင်းဆောင်တူဦးဟာလူနာကိုမြင်တဲ့အခါမှာရှောင်ထွက်သွားတယ် ဓမ္မဝန်ဆောင်တူဦးပါလေဒီလမ်းကိုပဲလာတဲ့အခါလူနာကိုတွေ့ပေမဲ့လည်းရှောင်သွားပြန်တယ်အဲ့ဒီအခါမှာရှမာကြီးလူတယောက်ရောက်လာတယ်လူနာကိုမြင်တော့အလွန်ပဲတနာသွားတယ်လူနာရဲ့အနာများကိုစီလိန်ပြီးအဝတ်နဲ့ပတ်စီပေးတယ်ပြီးတော့သူ့ရဲ့ဒိဋ္ဌိစံပေါ်တင်ပြီးတဲကိုကန်တစ်ခုကိုပို့ပေးတယ်တဲကိုကန်ပိုင်ရှင်ကိုငွေအချို့ပေးပြီးဒီလူနာကိုခရုစိုက်ပါလိုတဲ့ငွေကိုပြန်လာတဲ့အခါသူပေ
ဒီလူ၃ယောက်ထဲကဘယ်သူဟာလူနံနဲ့ဆက်ဆိုင်သူဖြစ်တယ်လဲ
လူနာကိုတနာသူဖြစ်တယ်တမီးပြောတာမှန်တယ်အာဖရဲသခင်ရဲ့နိုင်ငံတော်ဟာဒီသူငယ်တွေအတွက်ဖြစ်တယ်သူငယ်တို့ငါထံသို့လာပါစေငါအမှန်ဆိုဒီကသင်တို့ဟာသူငယ်လိုယုံကြည်လက်ခံပါကဖရဲသခင်ရဲ့နိုင်ငံတော်ကိုဝင်ရလိမ့်မယ်ငါနာမကြောက်သူငယ်တယောက်ကိုလက်ခံပြုစုခြင်းဟာငါ့ကိုလက်ခံပြုစုခြင်းပဲဖြစ်တယ်နှိတ်ချတဲ့သူဟာကြည်မြတ်ဆုံးဖြစ်မယ်ああအားဖြစ်နေတာလဲဘယ်သူလဲနာဇက်မျိုးသားယေရှုဒီနေရာကဖြတ်သွားတယ်အိုးယေရှုအိုးယေရှုဒါဝိရဲ့သားတော်ကျွန်တော်ကိုသနာပါကျွန်တော်ဗာမရလှုပ်ပေးရမလဲမျက်စိပြင်းပြင်းချင်ပါရဲ့မြင်စေယုံတဲ့အတိုင်းဖြစ်စေငါမိမိမြင်ရပြီငါမြင်ရပြီရှုသည်ယေရုရှလင်မြို့သို့သွားနေစဉ်လမ်းတစ်လျှောက်လုံးတွင်လူအုပ်ကြီးကိုတွေ့ကြုံရ၏လူတို့သည်သခင်ယေရှုအားကယ်တင်ရှင်တရားနှင့်ဖရာသခင်အကြောင်းဆက်သွင်းသင်ပေးရန်ကယ်တင်ရှင်အဖြစ်လက်ခံလာကြ၏ယေရိခေါမြို့၌ဇကဲဟုခေါ်သောအခွန်ခံတယောက်ရှိသူသည်ယေရှုဖရာအားအလွန်တွေ့ကျင်သောကြောင့်သစ်ပင်ပေါ်သို့တက်လေသည်သူအခွန်ခံမဲမမြန်ဆင်းခဲ့ဇကဲဒီနေ့သင်အိမ်မှာငါတဲမယ်ကျုပ်အိမ်ဟင်းသူ့အိမ်ကိုဘယ်သူသွားခြင်းမလဲအမလီတော်ဇခေယယေရှုကိုဘယ်လိုသိရပြန်တာလဲဒီမငါရဲ့ဥစ္စာပျက်စီးတစ်ဝက်ကိုလှူလိုက်မယ်နောက်ပြီးတော့မတရားခုံတွေကိုလေးစားပြန်ပြီးတော့ငါပြန်ပေးမယ်အားတော့မယုံဘူးရဲ့ဘဲနဲ့ကွာကိုကောက်သူတွေကမပြန်တာမဖြစ်နိုင်ဘူးငရဲမလွတ်တဲ့အခွင့်ဟာဒီနေ့ဒီအိမ်ပေါ်မှာတက်ရောက်တော်မူခဲ့ပြီငါဟာပျောက်တဲ့သူတို့ကိုကယ်တင်ရန်ကြွလာတယ်နားထောင်ကြယေရုရှလင်မြို့ကိုသွားမယ်ပရောဖက်တွေရေးထားတဲ့အတိုင်းငါ၌ပြည့်စုံလာမယ်တပါအမျိုးသားလက်ကိုအနှံ့ခြင်းပြက်ရဲပြူးခြင်းညှင်းဆဲခြင်းတွေနဲ့ထွေခြင်းခံရမယ်ကားတိုင်းမှာအသေးခံပြီးသုံးရက်နေမှာထမြောက်လိမ့်မယ်လူတို့ဤပြည့်အတွက်အသေးခံရမည်ဟုတည်ထားတော်လဲယေရှုသည်ယေရုရှလင်မြို့သို့ရှေ့ရှု၍ကြွတော်မူခဲ့၏လူများစွာတို့သည်ယေရှုကြွလာခြင်းကြောင့်ဝမ်းမြောက်ကြပြီးဖျားဖြစ်ကြောင်းကြော်ညာကြ၏
ตะเป้တွေကိုတိတ်တိတ်နေခိုင်းပါဒီလူတွေဟာတိတ်ဆိတ်စွာနေခဲ့ရင်ကြောက်ခဲများပင်လျင်ကျွေးကြော်ကြလိမ့်မယ်နေတာရွှေလာကျမတော်ပါစေတန်ရှင်းတော်ဗိမာန်တော်ဒီဝိတုကိုကိုရန်နေရာဖြစ်ရမည်အစားရောင်းဝယ်ပေါက်ကားရာနေရာဖြစ်လာခဲ့သည် ရှင်ပင်ဖြစ်ကျင်ညာကြတော့ကြောင့်နိုင်ငံရေးနှင့်ဘာသာရေးခေါင်းဆောင်များအကြားတင်းမာမှုတိုးလာခဲ့သည်လူတွေသူ့ကိုဘာကြောင့်ဘုရင်ဖြစ်စေခြင်းလဲဆိုတာငါသိပြီဘုရင်တခုတ်ပြည့်စံရရဲ့ဘုရင်တထောင်းစားရရဲ့ဘုရင်ပဲခဏကြာလာရင်ဒီလူတွေဟာမိသွားမှာပါတင်းတေးကြနဲ့သူ့ကိုလူလားနဲ့နောက်လိုက်တွေပုံများလာတယ်သတိရှိကြဖို့လူတွေဘာပဲဖြစ်ဖြစ်ပေါ့ တတိလေးတော့ပေးပါရစေညီဝှမှုကိုထိခိုက်လာမယ်ဆိုရင်တော့ငါနဲ့တွေ့ပြီဒါမှဟွန်းဘုရင်သာမှန်ရင်ကလီလဲလူတွေနဲ့အရင်တွေ့မှာပေါ့ဘာသာရေးခေါင်းဆောင်များနဲ့ကျမ်းတက်ပုဂ္ဂိုလ်များကိုစန့်ကျင်တိုက်ခိုက်မှုများများပြားလာစဉ်ယူလူမျိုးများ၌ယေရှုနောက်လိုက်သူတို့ပွားများပြားခဲ့သည် ယေရှုသည်ဗိမာန်တော်၌ရှိစဉ်အလွန်ဆင်းရဲသည့်မုတ်ဆိုးမတယောက်ကိုတွေ့ခဲ့၏။နဲလိုက်တာ။တိတဲ့ပုံမလူနိုင်ဘူးလား။ငါပြောမယ်။ဒီမုတ်ဆိုးမရဲ့အလူအာတခြားသူတွေထက်သားတဲ့။ဘာကြောင့်လဲဆိုတော့သင်တို့ဟာရှိတဲ့အထက်ကအချို့ကိုပဲလှူကြတယ်။မုတ်ဆိုးမကတော့ဆင်းရဲပေမဲ့လည်းရှိသမျှကိုလှူတယ်။ပြောစမ်းပါ။ဘယ်သူတွေရဲ့အခွင့်အာဏာတွေနဲ့ ဒီလိုလုပ်နေတာလေတခုတော့မေးပြရစီဦးယောဟန်ပေးတဲ့နှစ်ချင်းဟာဖခင်ကခိုင်းတာလားလူကလုပ်တာလားဘာလို့ပြင်းမလဲဖခင်ကလုတ်ခိုင်းရင်ယောဟန်ကိုဘာလို့မယုံလဲလို့မင်းတွေအောင်မယ်လူလုတာလို့ပြင်းယောဟန်ပရောဖက်လို့ယုံတဲ့သူတွေကျုပ်တို့ကိုကြောက်ခဲနဲ့ဝိုင်းပေါက်ကြပါလိမ့်မယ် ကျုပ်တို့မတိကြဘူးဗျာဒါဆိုရင်ငါလည်းဘသူ့ခွင့်နဲ့လုပ်တယ်ဆိုတာကိုမပြောနိုင်ဘူးပတ်သက်ကတော့တငယ်ကိုတတ်ရတော့အဇူးမပွဲနေ့ရောက်သည့်အခါယေရှုသည်ပေတရုနှင့်ယောဟန်တို့ကိုပတ်သက်ကပွဲအတွက်ပြင်ဆင်စေ၏ ငါအသေးမခံမိအဆွေတို့နဲ့အတူပတ်တခါဘွဲကိုစားဖို့ဆန္ဒရှိတယ်။ငါပြောမယ်။ဖျားသခင်ရဲ့နိုင်ငံတော်မတည်မီအခုကစပြီးဒီပွဲတော်ကိုငါမစားဘူး။
ဖြစ်စေတော်ဖရာသည်မင်္ဂလာရှိ၏ခွက်ကိုယူပြီးအချင်းချင်းဝေကြပါဖရာသခင်ရဲ့နိုင်ငံတော်မတည်မီအခုကစပြီးဒီစပြည့်ရေကိုငါမတောက်ဘူးစัจ တင်းတို့အတွက်ချိုးဖဲ့တဲ့ငါရဲ့ခန္ဓာဖြစ်တယ်ငါကိုတတိယဖို့စားကြပါဒီခွက်ဟာငါအသွေး၌တည်တဲ့ဗတိညင်တရားသစ်ဖြစ်တယ်ငါကိုအနံမဲ့သူရဲ့လက်ဟာ ဒီစပွဲပေါ်မှာရှိတယ်။မှန်တယ်ငါအသေးခံရမယ်။ဒါပေမဲ့ငါ့ကိုအနံ့တဲ့သူဟာအမင်္ဂလာဖြစ်တယ်။ဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။လုံးဝမဖြစ်နိုင်ဘူး။တခင်တစ္ဆာဖောက်ဘာတို့လဲ။ဒါမှမဖြစ်နိုင်တဲ့ကိစ္စ။ငါနဲ့အတူစုံစမ်းခြင်းကိုခံနိုင်အောင်ကြိုးစားကြပါ။ ဖရာသခင်ကငါ့ကိုအုပ်ဆိုးခွင့်ပေးတယ်လို့တင်းတို့ကိုလည်းငါအခွင့်ပေးမယ်။ငါရဲ့နိုင်ငံတော်ရဲ့စပွဲမှာစားတောက်ရတဲ့အခွင့်နဲ့ဂျူးလူမျိုးဆက်နှမျိုးကိုအုပ်ဆိုးရတဲ့အခွင့်ကိုငါပေးမယ်။တစ္ဆာဘောက်မရှိပါဘူး။ရှိမုံရှိမုံတတိထား။ဂျုံကိုစကားနဲ့စစ်တယ်လို့စာဒါမနတ်ဟာတင့်ကိုစုံစမ်းစစ်ဆေးလိမ့်မယ်။သွေးဆောင်ဖျားအောင်လိမ့်မယ်။ဒါပေမဲ့ခံနိုင်ရည်ရှိဖို့ငါ
ตะเคนเนี่ยดูถองจ้าผู้อึดเมเตเจินเตบาสิเปดิวงาเปียวเมเจ็ดไม่ตรงเงินเต็นหางาโกไม่ตีบูโลต้องใหญ่ต่ายอ๋องยิ้มเป๋เลยอ๋อเม ဘာသာရေးခေါင်းဆောင်တို့သည်ယေရှုကိုအဘယ်သို့ဖမ်းရမည်ကိုတိုင်ပင်ကြစဉ်စာတန်သည်တပည့်တော်၁၂ပါးအဝင်ဖြစ်သောယူဒရှကယုတ်ထဲသို့ဝင်လေ၏သူသည်ယေရှုကိုအနံ့ရန်နီးလန်းရှာခဲ့ပါသည်ယေရှုသည်စူတောင်းရန်တပည့်တော်များနှင့်တန်လင်းတောင်သို့ကြွသွားခဲ့ပါသည် ສົງຊັ້ນຈင်းມາກင်းລົດໂພສຸດຕ້ອງຈະບາຢູດາຊິກາຍົກທີເຢຊູໂກອະຕະປຍາ30ພິອະນັນແຄບາດີເຢຊູທີລູໂລອີອະປຽດແດອະເທຄັນໄປຍາມແອ່ອະໄຊຍောက်ລາບີພິຈອງຕີດໍມູ່ຫ່ວຍສຸດຕ້ອງດໍມູ່ແຄບາດີ ကိုယ်တော်အလိုရှိခဲ့ရင်ဒီခွက်ကိုလွန်နိုင်ရင်လွန်သွားစီပါ။ဒါပေမဲ့အလိုတော်တိုင်းဖြစ်စီပါ။ကောင်းကင်တမန်တပါပေါ်လာပြီးယေရှုကိုအားပေးပါသည်။ကိုတော်ဤချွေးဆက်တို့သည်မြေပေါ်၌ကြာသည့်သွေးဆက်ကဲ့သို့ဖြစ်ပါသည်။ ဘာလို့အိမ်နေကြတာလဲ။ထကြ
song san nao shet chin kin mo su taung ja ba Yuda Di na nga ho tit sa phaw de anan la He no da na khong le am la La tu ko phan to ja san ငါကိုတမရလို့သဘောထားပြီးဓာတ်ထုတ်တွေနဲ့ဘာလို့လာကြလဲငါဟာဗိမ္မာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုသင်တို့အချိန်ဖြစ်ပြီမောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီသူကိုဖမ်းလိုက် ကောင်းကောင်းခေါ်သွားရောမစစ်သားတို့ဒီယေရှုကိုတရားယုံသူပေါ်ဆောင်သွားကြပြီရဲ့ရဲ့ပြကြကြီးအဲ့တော့ကြည်စမ်းယင်ကြီးဝေးအောင်လေကဲမိတ်ပါပြစ်မလဲပြောစမ်းဟုတ်ကဲ့ဒီမှာဟုတ်လားရှင်မင်းကြီးမြားကကျွန်တော်ကဲ့ဒီမဲ့ဒီလူဟာယေရှုရဲ့မိတ်ဆွေပဲ ပဲကလားကြုံမသိဘူးကျမတေချာတွေ့ခဲ့တယ်ဟာဒီကျင်းနေလိုက်တာ ကျွန်တော်တို့ပေါ့ကြည့်ရအောင်ပေါ့ခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်မဟုတ်ပါဘူး ယေရှုရဲ့မိတ်ဆွေဖြစ်တယ်ဂါလိလဲနယ်သားလည်းဖြစ်တယ်တောအစမ်းပါခင်ဗျားတို့ပြောနေရကြုံမသိဘူးယေရှုသည်လှည့်ပြီးပေတရုကိုကြည့်တော်မူ၏ထိုအခါပေတရုသည်ကြက်မတုံမီငါ့ကိုသုံးကြိမ်တိုင်မြင်းပယ်မည်ဆိုသောယေရှု၏စကားကိုသတိရလေ၏ Tuki, Tama, Tuki, Kurosia, Lemiabi, Porugo, China, Bari, Kura, Tenaria, Bovina, Kura, Papia, Negare. ဘယ်သူရိုက်တယ်လဲပြောဆရာကြီးဘယ်သူရိုက်တယ်လဲရကြစမ်းရက်လိုက်ကြစမ်းသူကိုတရားရုံးခေါ်သွားမယ်တာအာသာရေးခေါင်းဆောင်များသည်ယေရှုကိုစစ်ဆေးကြ၏ Yosan, tiang kaitin sin hodala.
nga pyo yin le tin do ma yong ja bu nga min yin le tin do ma phie bae ni ja de nga ha phaya thakin ye boun da go do ne le ya bae ma thai ni do mu lai me dilo so phaya da la tin pyo de tai mhan de tuz gao nga ro ko dai cha ka ya na mho la pi la mi si po lai tu ro di yesu a lu mya zwa go ka dai tin tat pit daw a yet sat song min pi la min than do kho saung twa ja yi di mi na so so ba na taung so chin ja da le lu re go lan maung tu twe saung le phaim man do de ma su bu au lou ba de tu go bu lo pye pe ya ma le a pye pe ba तू को अपेपेबो बा ठाव थामा मसिबु तू पिसिले योमा बयिन को अखो मसेयाबु लो ब्योरे तू को तू बेलो ब्योले सोये बयिन दे बयिन मेगा जुडा लु ब्यो रे बयिन तिन ब्योरे टाइ मन्ने तू आ गाली रे ने गा नी दियो याव लाडा बा गाली ले गा तू गाली ले ने दा ကိုတော့သူလူတွေကိုလိညာနေတယ်သူကိုယ်သူလဲဘယင်းတဲ့ဒီလူဘယင်းဟာရှင်မင်းကြီးဆောင်းမလိုက် la mezi pian bula tu ne sai ne tu ma te dai te pie tuku ma mi si bu อาจารย์ตู้ก็ซ้อมมาพี่ล้วเป็ดไล่มั้ยดีป่วยมาเจรุตู่ด้วยเตียวๆกูหลุดไปได้ทุ่งสารชื่อเลยหมดล่ะเจรุตู่หลุดขึ้นน่ะบารบะบาบารบะบาโตสิยไล่บาเอาเด้บารบะกูหลุดไปบาดาดิดิบิตาไล่บามาเด้ก้อยเซไล่บา ယေရှုကိုကားတိုင်းတင်တက်ရမည်အကြောင်းသူတို့သည်အတန်ကုန်ဖြစ်အောင်ကြ၏ထို့ကြောင့်ပြည်လက်မင်းသည်ယေရှုကိုတေးတမ်းအမိန့်ချမှတ်လိုက်သည်သူတို့တောင်းဆိုသည့်အတိုင်းပုံကံပြီးလူသက်သောထောက်ထဲရောက်နေသူဘာရဘကိုသူ့ပေးခဲ့သည်ယေရှုကိုကားတိုင်းမှတတ်စေ၏
ชิโมมาครับเนี่ยดีแบกโกลาเอ้ยโจ้เพลไล่นี่ท่านน่ะดาริโอ ตรุเยเหล่ามีดออเป็ดโกหลบป่าตุ๊เมียวเกดลูตุ๊กโกตุ๊เกบาซิเกดิชิซอกกกกเกดิมีกาเรมอกาซิงเก ကောင်းတော်ပေါ်မှာယူရရှင်ဘီရင်ဖြစ်သည်ဟုကပီးထိုးထားပါသည်။နေ့ရပေါင်းများစွာကပင်လူစိုးနှစ်ယောက်ကြား၌ကားစဉ်တင်အသေးခံရမည်ဟုသောကြိုတင်ပြောကြားချက်သည်သခင်ယေရှုပေါ်၌ပြည့်စုံလာခဲ့သည်။ ရှင်ဘုရင်ဆိုရင်ကိုကိုကိုကဲဒီစား
ကျေရှင်ဆိုရင်ကျုပ်တို့ကိုကဲဝါလာမင်းဖျားကိုမကြောက်ဘူးလားငါတို့ဟာကိုယ့်အပြစ်နဲ့ကိုယ်ခံရတာသူကဘာအပြစ်မှမရှိဘဲခံရတာယေရှုကျေးဇူးပြုရဲ့ ကျွန်တော်ကိုကဲပါငါကတိပေးတယ်ဒီနေ့ငါနဲ့ပရဒီသူ့ဘုံမှာရှိမယ်ထိုအချိန်ဒီမုန်းတဲ့အချိန်ဖြစ်တော်လဲသုံးနာရီကြာမြမြေကြီးတစ်ပြင်လုံးမောင်မိုက်သွားခဲ့သည် ပေးမန်တော်ကလကာသည်အထက်မှအောက်သို့နှစ်ချမ်းကွဲသွားသည်အဖာကျွန်တော်ဝိညာဉ်အားလက်တော်သို့အပ္ပအီ ဤချင်းရာကိုမြင်ရသောတတ်မှုသည်ဖျားသခင်ကိုချီးမွမ်းလေ၏။အိုဖျားသခင်ဒီလူဟာဖြောင့်မတ်တဲ့လူပါလား။လွတ်တော်အရာရှိနှင့်သူတော်ကောင်းဖြစ်သောအယိမသဲမျိုးသားယောသတ်သည်ပြိလက်မင်းထံဝင်၍ယေရှု၏အလောင်းတော်ကိုတောင်းပြီး တနင်္ဂနွေနေ့နနက်စောစောတွင်အမျိုးသမီးများသည်အမွေးနှံသားများကိုဆောင်၍တင်းကျိုင်းတော်သို့သွားကြ၏သူတို့သည်တင်းကျိုင်းကူပွားရှိကြောက်တုံးပွင့်နေသည်ကိုတွေ့ကြရသည်သူတို့ဝင်သွားသောအခါကိုတော်၏အလောင်းတော်ကိုမတွေ့ရကြတော့ပေ
သေကောင်ထားရတင်းကြိုင်ပါအသက်ရှင်တော့သူကိုမရှာကြနဲ့သူဟာထမြောက်ပြီလူသားတရလုံးအတွက်ကားတိုင်းမှာအသေးခံပြီးသုံးရက်နေတွင်တေချင်းမှရှင်ပြန်လိမ့်မည်ဟုသောဂါလိလဲပြည်၌ရှိစဉ်ယေရှုပြောသောစကားကိုသတိရကြပါမရှိတော့ဘူးတကယ်ဘာတကယ်တော့မရှိတော့ဘူးပြီတော့ကောင်းရင်တပတ်နှစ်ပါးဟာအလွန်တောက်ပါပြီပေါ်လာတယ်ပြီတော့ပြောတယ်အသေးကောင်ရှိတဲ့အရက်မှာအသက်ရှင်သူကိုမရှာနဲ့တဲ့ဒါတွေကအမှန်ပါပဲရှင်မညာပါဘူးယုံစမ်းပါကျမတို့တွေ့ခဲ့တာမယုံရင်ကိုယ်တိုင်သွားကြည့်ကြလေကျမတို့ရဲ့တခင်ဟာကူထဲမှာမရှိတော့ဘူး။ဘေတူကျမတို့ပြောတာယုံစမ်းပယေရှုကတပည့်တော်နှစ်ယောက်ကိုကိုထင်ရှားပြပါသည်သူတို့သည်ပြန်လာပြီးပြောပြကြ၏ယေရှုကတကယ်ကိုပြန်ရှင်ခဲ့ပြီရှင်မုန်တော်တွေ့ခဲ့တယ်တဲ့လမ်းမှာတော့ကမမှတ်မိဘူးငါ့ကိုဖဲတော့မှသူပြန်မှန်းသိတယ်အင်းမဟုတ်လမ်းမှာလဲခီးတောင်အတူတူသွားခဲ့တည်တယ်ငြိမ်သက်ခြင်းရှိစေဘာကြောက်ဆူရင်ကြလဲတန်တရားစိတ်တွေရှိနေကြတယ်လေကြည့်ပါငါလက်ငတ်ခြေတွေကိုကင်ကြည့်ပါကင်ကြည့်စမ်းကြည့်ကြပါတုံလုံးချောက်ချာခြင်းမရှိနဲ့ငါဟာသူတို့မြင်တဲ့အတိုင်းကင်တွေစမ်းတတ်လို့ရတယ်တစေဆိုကင်တွယ်လို့မရဘူးငါဟာရှင်ပြန်ထမြောက်ပြီမောရှိပြောဖက်တို့ရဲ့ကြမ်းစကားတွေနဲ့ဆာလံကျမ်းတို့မှာရေးထားသမျှတို့ဟာပြည့်စုံရမယ်ကြမ်းစကားအတိုင်းပဲငါဟာတတ်ချင်းခံရတယ်သုံးရက်မြောက်တဲ့နေ့မှာထမြောက်ခဲ့တယ်ငါအခွင့်နဲ့နောင်တတရားနဲ့အပြစ်လွတ်ခြင်းတရားကိုလူမျိုးအပေါင်းတို့ဟာဟောပြောရမယ်ယေရုရှလင်မြို့ကစားပြီသင်တို့ဒီတက်တည်များဖြစ်တယ်ခမည်းတော်ရဲ့ဂတိအတိုင်းတင်တို့ကိုငါပြုအောင်မယ်။ကောင်းငင်ကတကူမရခင်ယေရုရှလင်မြို့မှာတင်တို့စောင့်နေကြပါဖရာသခင်ကောင်းကြီးပေးပါစေ။ကောင်းငင်မှတကိုးရှိသမျှကိုငါခံရပြီ။လူတို့ကိုငါတပည့်ဖြစ်စီလျက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌နှစ်ချင်းပေးကြလော။ငါပညာတို့ကိုစောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော။ငါသည်လည်းကကဘာကုန်သည့်တိုင်အောင်သင်တို့နှင့်အတူရှိမည်။အာမင်